ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ခုတစ်ယောက်ကတော့ကိုလှကြီးပါဟုတ်ပြီအသက်က30ပါဟုတ်ပြီဟုတ်နေပြည်တော်မှာနေပါတယ်တဲ့ပြန်ကြအလုပ်လုပ်ပါတယ်ဟုတ်ပြီဆရာကြီးကဆိုကြုံရအလုပ်ကိုတလုပ်ထားပါသမီးဟုတ်ကဲ့ဆရာကြီးခင်ဗျာတဲ့ကာလာသားယောဂအတွက်မေးချင်ပါတယ်ဟုတ်ပြီဆေးရုံမှာသွေးစစ်ဆေးပြီးဆေး3ပတ်ထိုးပြီးပါပြီဟုတ်ပြီဆရာဝန်ပြောတာကဆေးထိုးတဲ့လုပ်ငန်းစဉ်ပြီးပါပြီတဲ့အဲ့ဒါပိုးတွေတော့မရှိတော့ဘူးပေါ့နော်ယောဂလက္ခဏာကတော့တဲ့ပြခြင်းပြနိုင်ပါတယ်တဲ့ဒါပေါ့ဟုတ်အဟောင်းရှိနေသေးတယ်သူကပြနိုင်တာပေါ့ဟုတ်ပိုးကမရှိတော့ဘူးတဲ့ဟုတ်ပြီလက္ခဏာကပြနေစေမှုနိုင်ငံခြားသွားမရဘူးဖြစ်နေပါတယ်ဟုတ်ပြီဟုတ်ကုညီလက္ခဏာပြအောင်ကုညီပေးပါဆရာလေးထားပါလက္ခဏာပြအောင်ကတော့အဲ့လက္ခဏာကိုပျောက်စီနိုင်တဲ့တိကလိန်စီတိကလိန်စီနှစ်ကအစာအာဟာရအဲ့နှစ်ခုအချိုးကျကျဆောင်ရမယ်နော်အဲ့လက္ခဏာပျောက်စီမဲ့အစာအာဟာရအခါနဲ့အချင်းအဲ့လက္ခဏာကိုပူပြီးစွမိပါအကျုံနဲ့အဆက်ကြောင့်မလို့မင်းတို့ဣဇာကွေးစားမယ်စမူသာစားမယ်အဲ့ရောပျောက်နိုင်ဘူးနော်ထမင်းစားတယ်ခက်ဆက်ဆက်ကလေးစားတယ်ဥမာချင်းငန်ဆက်စားစားမယ်အဲ့လည်းမပျောက်နိုင်ဘူးအကျုံနဲ့အဆက်စားပြရမှအီဗီခါတဲ့အစားစားရမယ်နောက်အဲ့ဒီယောဂရဲ့လက္ခဏာလုံးဝပျောက်ချင်ပါတယ်ဆိုရင်လက်လက်ဆက်ဆက်အခါရွက်ဖြစ်တဲ့မဲစီလျော်နဲ့ကိုရောက်ကိုထောင်းထောင်းပြီးတော့တန်းတန်းလေးထောင်းပြီးတော့ပုတ်မလိမ့်နဲ့အရင်ညှိပြီးတော့တို့လိမ့်တို့လိမ့်နော်ဟုတ်တို့လိမ့်ပြီးဖြစ်နိုင်ရင်ကိုအင်းရဲ့ privacy ရှိတဲ့နေရာမှာပေါ့မနေ့ခေါ်နိုင်နဲ့၈နိုင်နေရောင်နေနူးလေးဗီတာမင် D ပါတယ်အဲ့ဒီ၈နိုင်ကျော်သွားပြီးတော့မပြရတော့ပူကျင်းသွားနေမယ်အဲ့ဒီနေရောင်လေး15မိနစ်20လောက်ပြပြင်ပူကောင်းတယ်ပူလူကောင်းတာတော့အကြောင်းပြညီညွတ်မယ်ဆိုရင်နော်လူနေနေနဲ့ကန်နှန်းနဲ့ကလန်းလန်းနေရာမျိုးမှာမကံပေါင်းတို့လူကိုကိုပင်ရိတ်ကြီးကြီးတို့လူနော်အဲ့လိုလက်ပတ်မဲ့ရိတ်ကြီးကြီးတို့နေရာမှာတယောက်တည်းကိုအေးစီသွားထိုင်ပြီးတော့လူမနီးသူမနီးလူများတဲ့နေရာမျိုးကအကြောင်းညီညွတ်ခဲ့ရင်ပြောပါလေဟုတ်အဲ့ညာမျိုးတော့တော့အသေးစီအေးစီလေးတော့နေအောင်ပြပြီလို့เนาะအဲ့ဒါနဲ့ကို3ရက်နဲ့5ရက်အတွင်းမှာချက်ကြသွားမှာပါလို့ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ဆရာကြီးရှင်။ဟုတ်ပြီအားလုံးပဲအစာဝအနာကင်ပါရရှင်ကြပါစေ။